Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel လေးကနေပြီးတော့တဖန်ပြန်နေကြိုးဆိုပါတယ်ကျွန်တော်တို့မတွေ့ရနည်းနည်းလေးကြာသွားပြီထုံးစံအတိုင်းကျွန်တော်ရဲ့ video production အလုပ်တွေနဲ့ကျွန်တော်ရှုပ်နေတာကြောင့်ကျွန်တော်ဒီ YouTube မှာ video တွေမလုပ်ဖြစ်ဘူး tutorial video တွေမတင်ပြဘူးပါဗျာကျွန်တော်ရဲ့ရိုက်ကူးရေးလုပ်လေးတွေနဲ့ကျွန်တော်နည်းနည်းရှုပ်နေတာကြောင့်နောက်ပြီးတော့ကျွန်တော်ဒီ channel မှာ video editing နဲ့ပတ်သက်တဲ့ tutorial လေးတွေမလုပ်တာကြာပြီပေါ့နော်ကျွန်တော်ရှေ့မှာတုန်းကကျွန်တော် YouTube နဲ့ပတ်သက်တာတွေ AI နဲ့ပတ်သက်တဲ့အကြောင်းတွေပဲကျွန်တော်အဓိကတင်ပြတယ် video editing tutorial လေးတွေ tick and trick လေးတွေကျွန်တော်မလုပ်ပြီးဖြစ်တာကြာပြီအဲ့ဒါကြောင့်ကျွန်တော်ဒီနေ့မှာတော့ video editing tutorial လေးတွေပြန်လုပ်ပေးမယ်ဒီနေ့တော့ကျွန်တော် video editing tutorial တွေပြန်စတဲ့အနေနဲ့အခုလိုမျိုးကျွန်တော်ရဲ့နောက်မှာစာနဲ့ထိုးနေရလေးကိုကျွန်တော်ဖုန်းနဲ့ရော PC နဲ့ရောဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်ဒီနေ့ CapCut trick number 1မှာကျွန်တော်သင်ပေးပါမယ် Okay အရင်ဆုံးကျွန်တော်ဖုန်းနဲ့ဘယ်လိုလုပ်ရမလဲဆိုတာလေးကိုပြပြပေးမယ် CapCut app ကိုဖွင့်မယ် new project ကိုဆက်နှိပ်မယ်ဒီနေရာမှာကိုယ်အသုံးပြုချင်တဲ့ video လေးကိုရွေးပေးလိုက်ပါပြီးရင်တော့ကျွန်တော် add ကိုနှိပ်မယ် Okay ဒီ video လေးပေါ့နော်ဒီကောင်မလေးရဲ့နောက်မှာကျွန်တော်ကစာတန်းထည့်မှာပေါ့နော်အဲ့ဒီအတွက်ကျွန်တော်ကစာရင်ရိုက်မယ်ကိုထည့်ချင်တဲ့စာပေါ့နော်ဒီအောက်မှာကျွန်တော် test ဆိုတာလေးပေါ်မယ်တချို့တွေကဒီ video လေးကိုဖိထားပြီးရင်အောက်မှာ test မပေါ်ဘူးလို့ပြောကြရပါတော့တကယ်တမ်းကျွန်တော်တို့ဒီ line လေးကိုကျွန်တော်မဖိထားဘူးတော့လွတ်တဲ့နေရာလေးချက်ပြထားဒီလိုလေးလွတ်နေမှာကျွန်တော်ဒီအောက်မှာ test ဆိုတာလေးပေါ်ပါပေါ့နော်အဲ့ဒီအတွက်ကျွန်တော် test ကိုနှိပ်မယ်ပြီးရင်တော့ s tag ကိုထပ်နှိပ်မယ်ဒီမှာကိုရေးချင်တဲ့ကျွန်တော်စာကိုရေးမယ်ကျွန်တော်တော့ CapCut trick number 1လို့ပဲကျွန်တော်ရေးနေမယ်ပြီးရင်တော့ကျွန်တော် font လေးကိုပဲချက်နှိပ်မယ်ဒီနေရာမှာကျွန်တော် font လေးအများကြီးရှိတယ်အဲ့ဒီကကိုသုံးချင်တဲ့ကျွန်တော် font ကိုရွေးပြီးလို့ရတယ်ပဲကျွန်တော်ဒီ elegant ဆိုတဲ့ font လေးဒါလေးမစိုးဘူးเนาะကျွန်တော်ဒါလေးထားလိုက်မယ်ပြီးရင်တော့ကျွန်တော် style လေးဝင်နိုင်မယ် style လေးပါလေကျွန်တော်မှာ color တွေကျွန်တော်ရွေးလို့ရမယ်ဒီမှာဆို brand color တွေကျွန်တော် stock color တွေ glow တွေကျွန်တော်ဒီမှာရွေးလို့ရမယ်ဒီမှာလည်းကျွန်တော် color လေးရွေးလို့ရမယ်ပေါ့နော်ဒါတော့ကျွန်တော်တစ်ခုချင်းတိုင်းမပြတော့ဘူး effect ထဲသွားလိုက်မယ် effect ထဲမှာလည်းသူက font ပုံစံလေးရှိရပါတော့ကျွန်တော်ဒီမှာ glowing effect လေးရှိတယ်အဲ့ဒီကကိုကြိတ်တာလေးသုံးလို့ရရပါတော့ဒီ pro တွေတော့ကျွန်တော်သုံးလို့မရဘူး pro တွေသုံးမယ်ဆိုရင်တော့ကျွန်တော်ပတ်စံပေးမှသုံးရလိမ့်မယ်ကျွန်တော်တော့ဒါလေးပဲထားလိုက်မယ်ဒီမှာတော့အများကြီးရှိတယ်ဗောနော်ကိုစိတ်ကြိုက်ကျွန်တော်ရွေးပါကျွန်တော်တော့ဒီ tutorial လုပ်တာဖြစ်တဲ့အတွက်ကျွန်တော်အဆင်ပြေရလေးတစ်ခုရွေးလိုက်တယ် animation မှာတော့ကျွန်တော်တို့ကဒီစာလေးကိုဘယ်လိုမျိုးပေါ်လာလဲဘယ်လိုမျိုးပျောက်သွားလဲအဲ့အားလေးကျွန်တော်ရွေးလို့ရတယ် like ငှက်ကြီးဗောနော်ကျွန်တော်တို့ဒီမှာ left writer လေးကိုကျွန်တော်တစ်ချက်ရွေးလိုက်မယ်ဒါဆိုရင်ကျွန်တော်စာရေးတဲ့ပုံစံလေးနဲ့ကျွန်တော်ထွက်လာတာဗောနော်ဒီကောင်လေးကလည်းကျွန်တော်အနှင်းမြင်ဗောနော်ကျွန်တော်အမြင်ချင်းနေဆိုရင်ဒီကောင်လေးဒါဆိုအမြင်ပေါ်လာပြီဗောနော်ကျွန်တော်ဖြည်းဖြည်းလေးပေါ်စေချင်နေဆိုရင်ဟောတင်Okay ကျွန်တော်ဒီတော့ပဲထားမယ်ပြီးရင်တော့ကျွန်တော်ကဒီစာကိုသူ့ရဲ့နောက်မှာကျွန်တော် video အဆုံးနဲ့ထိထားချင်တာဖြစ်တဲ့အတွက်ဒီကောင်လေးကိုကျွန်တော် video အဆုံးထိဆွဲပေးလိုက်မယ်ဒီအဆုံးထိပါနော်အဆုံးကြရင်ဘယ်လိုပဲပြောက်သွားလဲဆိုတာလေးကိုကျွန်တော်ထပ်လုပ်ဖို့အတွက်ဒီမှာ animation ဆိုတာလေးနှိပ်မယ်ဒီကအောက်ကိုကျွန်တော်ရွေးမယ်အောက်မှာလည်းကျွန်တော်ကဒီမှာအများကြီးရှိတယ်ကိုပြောက်စခြင်းတဲ့ပုံစံရွေးလို့ရတယ်ဒီစလုံးလေးလွင့်သွားတဲ့ကိုကျွန်တော်ရွေးပေးလိုက်မယ်ပြီးစလုံးလေးကပြန်ပြောက်သွားပါတော့Okay ကျွန်တော်ရေးပြီးပြီဆိုရင်တော့ကျွန်တော်အမှန်ကြီးလေးနှိပ်မယ်အဲဆိုရင်တော့ကျွန်တော်ကစားထိုးပြီးပြီဒီစားသူ့ရဲ့နောက်မရောက်သေးဘူးပေါ့နော်အဲ့တော့ကျွန်တော်နောက်ကိုပို့မယ်နောက်ကိုမပို့ခင်ကျွန်တော်ကဒီစားလေးကိုနေရာရင်ချမယ်ပေါ့နော်ဒီလက်လေးနဲ့ပဲဟိုထားချင်တဲ့နေရာလေးမှာထားလိုက်ပါနော်အဲဆိုရင်ကျွန်တော်အကြီးသေးရမယ်ကျွန်တော်တို့စောင်းမလားဟိုထားချင်တဲ့နေရာလေးထားလိုက်မယ်ကျွန်တော်ဒီနောက်လောက်မှာကျွန်တော်ထားလိုက်မယ်ပေါ့နော်Okay ကျွန်တော်ကနေရာလေးချပြီးပြီဆိုရင်ကျွန်တော် export ထုတ်လိုက်မယ်ဒီ board များလေးကိုထောက်လိုက်မယ်ဒါဆိုရင်တော့ကျွန်တော်ပထမအဆင့်ပြီးပြီပြီးတော့ကျွန်တော် dam ကိုနှိပ်မယ် new project ကိုဆက်သွားမယ်ခုန export ထုတ်ထားတဲ့ video လေးကိုကျွန်တော်အရင်ရွေးမယ်စထုတ်ထားတဲ့ video လေးပေါ့နော်အဲ့ video လေးရွေးမယ်ရွေးပြီးရင်ကျွန်တော်ကဒီအောက်က over လေးဆိုတဲ့နှိပ်မယ် add over လေးကိုထပ်နှိပ်မယ် add over လေးနှိပ်ပြီးပြီဆိုရင်ကျွန်တော်တို့ရဲ့ original video ပေါ့နော်ကျွန်တော်စာမထိုးထားတဲ့ video လေးကိုကျွန်တော်ရွေးမယ်ပြီးတော့ကျွန်တော် add ကိုနှိပ်မယ်ဒီမှာကျွန်တော်သိမညီဘူးဆိုရင်ကျွန်တော်လက်လေးနဲ့ချောင်းနဲ့ပဲတော့မှလိုက်ညှိပြီးလဲပါနော်ကျွန်တော်ရဲ့ video နဲ့အောက်က video နဲ့ညီပါ Okay ဒါဆိုကျွန်တော်ညီသွားပြီညီပြီဆိုရင်ကျွန်တော်ကဒီဘက်ဘယ်ဘက်ကိုဆွဲလိုက်ဒီမှာ remove VG ဆိုတာရှိတယ် remove VG လို့ချက်နှိပ်မယ်ပြီး auto remove ကိုချက်ထည့်နှိပ်မယ်ဒီနေရာလေးပဲကျွန်တော်ခဏလေးစောင့်ပါနော်ဒီမှာ apply ဆိုပြီးတော့ကျွန်တော်တို့ဒီနောက်မှာရာခိုင်နှုန်းတွေတက်နေလိမ့်မယ်ပြီးတော့ကျွန်တော်အမှန်ကြီးလေးထည့်နေမယ်ကျွန်တော် play ကြည့်ပါမယ်ဒါဆိုရင်ကျွန်တော်ရေးထားတဲ့စာလေးကဒီကောင်မလေးရဲ့နောက်ကိုရောက်သွားပါပြီကျွန်တော်က export ထုတ်ဖို့အတွက်ကျွန်တော်ဒီဘောအများလေးကိုပဲကျွန်တော်ထည့်နေမယ် Okay ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့လူရဲ့နောက်မှာစာတိုင်းထိုးတဲ့ video လေးပြီးသွားပါပြီ
ဒါတော့ကျွန်တော်ဖုန်းနဲ့လုပ်တာပေါ့နော်ကျွန်တော် PC မှာဘယ်လိုလုပ်ရမလဲဆိုတာလေးကိုကျွန်တော်ဆက်ပြပေးမယ် Okay အဲ့တော့ကျွန်တော် CapCut PC ဘာရှိမှဘယ်လိုလုပ်ရမလဲဆိုတာကိုကျွန်တော်ဆက်ပြောပြပေးမယ် CapCut ကိုကျွန်တော်ဖွင့်မယ် New project ကိုပဲနှိပ်မယ် Video ထည့်ဖို့အတွက်ဒီ layer ကျွန်တော် import လေးကိုကျွန်တော်နှိပ်မယ်ကျွန်တော်တို့ desktop မှာထားတဲ့ဒီ video လေးပဲပေါ့နော်ဒီ video လေးကိုပဲကျွန်တော်ရွေးလိုက်မယ် open နဲ့ဖွင့်မယ်အဲ့ဒီလုပ်ဖို့အတွက်ဒီ video လေးကျွန်တော်ဖိဆွဲပြီးတော့ကျွန်တော်ဒီအောက်က timeline လေးနဲ့ကျွန်တော်ထည့်လိုက်မယ်ဒီ video လေးပါဒီ video လေးကိုကျွန်တော်တို့ခုနအတိုင်းပဲကျွန်တော်စာရိုက်မယ်စာရိုက်ဖို့အတွက်ကျွန်တော်ဒီအပေါ်မှာ test ရှိတယ် test မှာကျွန်တော် default tab ပဲကျွန်တော်ရွေးလိုက်မယ်ကျွန်တော် default tab လေးကိုကျွန်တော်ဒီအောက်ကိုဆွဲထည့်လိုက်မယ်ဒီညာဘက်တောင်းက default tab ဆိုတဲ့ plan လေးထဲမှာကျွန်တော်တို့လိုချင်တဲ့စာကိုကျွန်တော်ရိုက်ထည့်ပါမယ်ကျွန်တော် font လေးရွေးဖို့အတွက်ကျွန်တော်ဒီမှာ system ဆိုတာရှိတယ်အဲ့ကောင် channel တိုင်းရင်ဒီမှာကျွန်တော် font လေးအများကြီးရှိတယ်အဲ့ဒီကကိုကြိုက်တဲ့ font ကိုကျွန်တော်ရွေးအောင်ပါပဲကဲဒါလေးပဲထားလိုက်မယ်နော်ဒီကျွန်တော်တို့ကအကြောင်းရွေးဖို့အတွက်အခုဆိုအဖြူကြီးပဲဆိုတော့ကျွန်တော်မမြင်ရဘူးเนาะဒီမှာကျွန်တော်ထင်းထင်းရှားရှားလေးဖြစ်သွားကျွန်တော်အနီကိုရွေးပေးလိုက်မယ်ဒီခါတော့เนาะအနီရွေးလိုက်မယ်ခုနကကျွန်တော်ဖုန်းမှာအတိုင်းပဲပေါ့เนาะကျွန်တော်ဒီမှာ preset တွေရှိတယ်ဒီမှာ color တွေရှင်းလို့ရတယ်ဒါတော့အကြီးအသေးပေါ့เนาะကျွန်တော်စလုံးအကြီးအသေးကျွန်တော်တို့ဒီမှာရွှေ့လို့ရမယ်ပြီးကျွန်တော်ဒါလေးကိုကျွန်တော် animation ထည့်မယ် animation တော့ကျွန်တော်ဒီ text ရဲ့ဘေးနားမှာ animation ရှိတယ်ဒီမှာပေါ့เนาะပထမဆုံးကျွန်တော်ဝင်လာတဲ့ပုံစံလေးဒါလေးမစိုးအဲဒီလိုလေးပေါ့နော်ဒါလေးဒီကောင်လေးကိုကျွန်တော်အနှေးမြန်ဆိုတဲ့ဒီအောက်ကဟာလေးကျွန်တော်နှေးမြန်လုပ်လို့ရတယ်ဒါဆိုရင်ကျွန်တော်မြန်သွားမယ်ဒီပေါ်ကိုဒီညာဘက်ကိုဆွဲရတော့ကျွန်တော်နှေးသွားပါမယ်နော်2 second လောက်ထားလိုက်မယ်ပေါ့နော်ဒါဆိုရင်ရပြီဒီစာကိုလည်းကျွန်တော်ကဗီဒီယိုဆုံးလေးပေါ်ချင်တာဖြစ်တဲ့အတွက်ဒီအောက်ကဒီစာတန်းရဲ့ဘားလေးကိုကျွန်တော်ကအဆုံးလေးဆွဲပေးလိုက်မယ်ဒီအဆုံးမှာလည်းကျွန်တော်တို့ကဒီအောက်မှာပေါ့နော်ကျွန်တော်ပြန်ထွက်သွားတဲ့ပုံစံလေးလုပ်မယ်ထောင်းထားလိုက်မယ်အဲ့တော့တူ color လေးနဲ့ပြန်ပြီးတော့ပြောက်သွားတာပေါ့နော်။ကြရပြီဒီဟာလေးကိုလည်းကျွန်တော်ဒီ mouse လေးနဲ့ပဲကျွန်တော်နေရာလိုက်ထားလို့ရတယ်ခုနလိုမျိုး scale မှာတော့မလုပ်ချင်ရင်လည်းဒီနားမှာထားလိုက်မယ်ပြီးရင်တော့ကျွန်တော် export ထုတ်ပါမယ်ဒီ title နေရာမှာကျွန်တော်တို့ကဒီ test tutorial ပေါ့နော် test tutorial ဒီ export to မှာကျွန်တော်တို့ကကို export ထုတ်မဲ့ location တွေကျွန်တော်ပေးမယ်ကျွန်တော် desktop မှာပဲထားလိုက်မယ်ဟုတ်လားဒီမှာတော့ 10db ပဲထားမယ်ဒီမှာ higher ထားမယ်ကျွန်တော် h264 ထားမယ် mp4 ထားမယ်30 frame second ထားမယ်ဒါဆိုရပြီဟော export ပြီးတော့ကျွန်တော် cancel နိုင်မယ်ပြီးတော့ကျွန်တော်ဒီအားကျွန်တော်ပြန်ဖြတ်ထုတ်မယ်ကျွန်တော်ဒီကအမိုက်ပုံးလေးပေါ်မယ်ဒီ line လေးကိုကျွန်တော်ထောက်လိုက်ပဲဆိုရင်အမိုက်ပုံးလေးပေါ်မယ်အမိုက်ပုံးထပ်နိုင်မယ်ပြီးရင်ကျွန်တော်ကဒီဘက် media လေးထပ်သွားမယ်ဒါတော့ original video ပေါ့နော်ဒါလေးကိုခဏထားမယ် import နှိပ်မယ် import မှာကျွန်တော်ခုနကကျွန်တော် export လုပ်လိုက်ဟာ test tutorial ဒါစာထုတ်ရတဲ့ဟာပေါ့နော်အဲ့ကောင်ကိုကျွန်တော်က export ထည့်လိုက်မယ်ဒီကောင်ကိုကျွန်တော်အရင်ဆုံးထည့်မယ် original file ကိုကျွန်တော်နောက်မှထည့်မယ်ပေါ့နော်ကျွန်တော်တို့မှာစာထုတ်ရတဲ့ file ကိုကျွန်တော်အရင်ဆုံးဆွဲထည့်မယ်ပြီးရင်တော့ကျွန်တော် original file ကိုကျွန်တော်အပေါ်မှာထည့်မယ်ဒီနှစ်ခုကကျွန်တော်ညီနေမှရမယ်နော်ဒီလိုကြီးတွေဖြစ်နေလို့မရအောင်နော်ဒီနှစ်ခုကပေါ်နဲ့အောက်ကိုညီနေမှရမယ်ပြီးရင်တော့ကျွန်တော်ဒီအပေါ်က file လေးကိုပဲကျွန်တော်ထောက်ထားမယ်ဒီအောက်က file ကို click ဆရာမလို့ဘူးเนาะဒီအပေါ်က file ကိုပဲကျွန်တော် click မယ်အပေါ်က file ကို click ပြီးပြီဆိုရင်ဒီဘက်ညာဘက်မှာ cut out ဆိုတာရှိတယ် cut out မှာကျွန်တော်တို့က auto cut ကိုကျွန်တော်အမှန်ကြီးချစ်ပေးလိုက်ဒီမှာတော့ processing လုပ်နေတယ်ဒီမှာလည်းမြန်ပါတယ်ခဏလေးပါပဲညာကန်လုံးဝင်တက်နေပါလိမ့်မယ် okay ဒါဆိုရင်တော့ရပြီကျွန်တော် play ကြည့်ပါမယ်ပြီးရင်တော့ကျွန်တော် CapCut PC version ဆိုတဲ့စာလေးရောက်ပါပြီပြီးရင်တော့ကျွန်တော် export ထုတ်မယ် export နှိပ်မယ်ကျွန်တော်ဒီမှာ test file နေပေါ့နော်ဒါ file နေရပြီ file နေကျွန်တော် export မှာလည်းကျွန်တော် desktop မှာထားမယ် export ထုတ်ပါမယ်နောက်နေ့မှာလည်းအခုလိုမျိုးအသုံးဝင်တဲ့ CapCut trick လေးတွေကိုဆက်လက်တင်ဆက်ပေးပါမလို့ကျွန်တော်ရဲ့ video လေးကို like လေးနဲ့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပေးပါ